okay အခုကတော့ table တွေဘယ်လိုစောက်ရမလဲဆိုတာကိုသင်ပြမှာဖြစ်ပါတယ်ဒီကျွန်တော် website တွေမှာ table တွေဘယ်လိုထည့်မယ်ဆိုတာသင်ပြမှာဖြစ်ပါတယ်အခုလိုပုံစံတွေကိုအခုလိုပုံစံ table တွေကိုဘယ်လိုစောက်ရဲဆိုတာပြသပေးမှာဖြစ်ပါတယ်ဒီ table တွေကနည်းနည်းရှုပ်ထွေးတဲ့တန်ခါးဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ file တစ်ခုစောက်ပေးပါမယ် tables.html ဆိုပြီးနေပြလိုက်ပါမယ်ပြီးလို့ရှိရင်လိုအပ်တဲ့ tag တွေကိုထည့်ပေးပါမယ်Okay ကျွန်တော် table စောက်ပြီးစောက်တော့မယ်ဆိုလို့ရှိရင် table ဆိုတဲ့ tag တွေကိုထည့်ပေးရပါတယ်ဒီ table လေးကိုဘယ်ချမ်းမှာထားလိုက်ရအောင်ဟုတ်ပါပြီ Okay so အဲ့တော့ table အကြောင်းကိုရေးလို့နေနေပြအောင်ဒီ table မှာတွေ့တယ်မဲ့အကွက်လေးရှိပါတယ်အဲ့အကွက်တွေကိုကျွန်တော် cell လို့ခေါ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့ TD table data လို့ခေါ်ပါတယ်ဒါရီတစ်ခုလုံးကြောင့်ကျွန်တော် row လို့ခေါ်ပါတယ်ဒါကို row လို့ခေါ်ပါတယ်ဒါကိုကျွန်တော် column လို့ခေါ်ပါတယ်ဒါကို column လို့ခေါ်ပါတယ်အဲ့တော့ဒီမှာကြည့်လိုက်လို့ရှိရင်ဗာတွေ့ရမလဲဆိုတော့ဒီ table က2 row 2 column ရှိတာကိုတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်တို့က table စောက်ပြီးစောက်တော့မယ်ဆိုလို့ရှိရင်ကျွန်တော်ဘာဘယ်လိုစောက်လဲဆိုတော့ကျွန်တော် row တွေကိုအရင်စောက်ကြပါတယ် row တွေစောက်ပြီးတော့မှကျွန်တော်ဆက်သွားမှာဖြစ်ပါတယ်အဲ့တော့ဒီ table မှာကျွန်တော်တို့ row က2ခုရှိပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ row 2ခုကိုအရင်စောက်ကြပါမယ် row စောက်မယ်ဆိုလို့ရှိရင်ကျွန်တော် tr ဆိုတဲ့ tag ကိုသုံးရပါတယ် table row ဖြစ်ပါတယ် row 2ခုကိုစောက်လိုက်ပါမယ် okayဒီပထမဆုံး row ထဲမှာကျွန်တော်တို့ table data ဘယ်နှခုရှိလဲ7ဘယ်နှခုရှိလဲ2ခုရှိပါတယ်အဲ့တော့ကျွန်တော်တို့ကဒီ tr ထဲမှာကျွန်တော်7ခုထည့်ရပါမယ် table data 2ခုထည့်ရပါမယ် td ဖြစ်ပါတယ်တစ်ခုထည့်မယ် td နောက်တစ်ခုထည့်ပါမယ်ဒီအောက်ကကောင်ကလည်းဘာဖြစ်လဲအောက်က row ကလည်း td 2ခုစီရှိပါတယ် okay ဒါဆိုလို့ချင်း table တစ်ခုဖြစ်သွားပါပြီအဲ့ table လေးကိုတွားပြီးကြည့်ကြည့်ရအောင်အော်ဟွာလေးကိုတွားပြီးဖွင့်ဖို့လိုပါတယ်ဒီ table ဆိုတဲ့ဒီ file လေးကိုတွားပြီးဖွင့်ဖို့လိုပါမယ်ကဲဘာမှလည်းမပေါ်လာပါဘူးဒါဘာမှမပေါ်လာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့က border တွေမခတ်ထားလို့ပါဒီ table ကိုတွားပြီးတော့ attribute မှာ border ဆိုပြီးတော့1ဆိုပြီးပေးလိုက်ပါဒါဆိုလို့ချင်း table လေးပေါ်လာပါလိမ့်မယ်အခုလို့ဆို table ကရန်သိနေပါတယ်ဘာလို့လဲဆိုတော့ table ထဲမှာဘာ value မှမထည့်ထားလို့ပါကျွန်တော်ဒီမှာ1 2 3 4ဆိုပြီးထည့်လိုက်ပါမယ်ဒါဆိုရင်အခု table လေးကိုတွေ့ရမှာဖြစ်ပါတယ်Okay so နောက် table တစ်ခုကိုထပ်ဆောက်ကြည့်ရအောင်နောက် table တစ်ခုကကြာဘာဖြစ်လဲဆိုတော့ဒီအပေါ်က table data နှစ်ခုကနေပြီးတော့ table နှစ်ခုကဘာဖြစ်သွားလဲဆိုတော့ merge ဖြစ်သွားပါတယ်ပေါင်းသွားပါတယ်ဒါပေမဲ့ဒီမှာကြည့်လိုက်လို့ရှိရင်ဘာတွေ့ရမလဲဆိုတော့ row ကနှစ်ခုရှိတယ် column ကနှစ်ခုရှိနေအောင်ပဲတွေ့ရမှာဖြစ်ပါတယ်နော် Okay အဲ့တော့ကျွန်တော်တို့ထုံးစံအတိုင်းပဲဒီမှာဒီကောင်ဘယ်လိုစောင့်မလဲဆိုတော့ tr နှစ်ခုထည့်ပေးရမယ် tr နှစ်ခုရှိပါတယ်ဒါပေမဲ့ဘာကွာသွားလဲဆိုတော့ဒီပထမဆုံး row မှာကျွန်တော်တို့က td ကတစ်ခုပဲရှိတော့တယ်ပါဒါပေမဲ့တကယ်က td တစ်ခုပဲရှိတော့မဟုတ်ပါဘူး td ကနှစ်ခုရှိပါတယ်ဒါဘာဖြစ်လဲဆိုတော့ဒီပထမဆုံး td ကဒုတိယ td ရဲ့နေရာကိုယူထားတာပါအဲ့ဒါကိုကျွန်တော်တို့က span လုပ်တယ်လို့ခေါ်ပါတယ်အဲ့တော့ဒီပထမဆုံး td ကဘာဖြစ်လဲဆိုတော့နေရာနှစ်နေရာသာယူထားပါတယ်အဲ့ဒါကျွန်တော်ဘယ်လိုလုပ်ပြရမလဲဆိုတော့ co span ဆိုပြီးထည့်ပြရပါမယ်ဒါဘာလို့ co span လို့ထည့်လဲဆိုတော့ကျွန်တော် column နေရာနှစ်နေရာသာယူထားဖြစ်လို့ကြောင့်ပါအဲ့တော့နေရာနှစ်နေရာယူရတဲ့အတွက်ကြောင့်မလို့ကျွန်တော်2ဆိုပြီးထည့်ပြရပါမယ်စစ်မှတ်လိုက်ပါပြီးလို့ရှိရင် browser ကိုသွားပြန်ကြည့်လိုက်ပါဒီလိုပုံစံမျိုးဖြစ်နေပါလိမ့်မယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီတစ်ကနေရာနှစ်နေရာယူထားပြီမှာကျွန်တော်နှစ်ကိုမဖြတ်ထားတဲ့ကြောင့်ဖြစ်ပါတယ်အဲ့တော့နှစ်ကိုဖြတ်လိုက်ပါကဲဒီလိုပုံစံမျိုးလေးဖြစ်သွားပါလိမ့်မယ်နောက်တစ်ခုကြည့်ကြည့်ရအောင်နောက်တစ်ခုကကြာဘာဖြစ်လဲဆိုတော့ဒီ table data ကအပေါ်ကဒီတစ်ကဘာဖြစ်လဲဆိုတော့နံပါတ်3ရဲ့နေရာကိုယူထားပါတယ် row နေရာ2နေရာသာယူထားတာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုပြန်ပြောင်းပါမယ်နော်အခုဆိုရင်ဒါပုံ origin နဲ့ဒီလိုပုံစံပြဖြစ်သွားပါပြီအဲ့တော့ဒီမှာဘာကွာချားသွားလဲဆိုတော့ဒီ td ကဘာဖြစ်လဲဆိုတော့ဒီနံပါတ်3ရဲ့နေရာကိုယူထားပါတယ် row နေရာ2နေရာယူထားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကကို span ဆို row span ဆိုတာထည့်ပေးရမယ်နေရာ2နေရာသာယူရတဲ့အတွက်ကြောင့်မလို့2ဆိုပြီးထည့်ပေးပါမယ် td3 ရဲ့နေရာကပျောက်သွားတဲ့အတွက်ကြောင့် td3 ကိုဖြတ်ပေးရပါမယ် okay ပြီးလို့ရှိရင် browser ကိုပြန်ပြီးသွားကြည့်ကြည့်အောင်ဒီလိုပုံစံမျိုးလေးဖြစ်သွားပါလိမ့်မယ် okay နောက်တော့သင်ခန်းစာတစ်ခုကြည့်ကြည့်အောင်ဒီကောင်တော့ကျွန်တော်အစနေပြန်ပြီးတော့ဆွဲလိုက်ပါမယ် okay ကြည့်ရအောင်row နဲ့ column ဘယ်နှခုရှိလဲ row 3ခုရှိပါတယ် column လည်း3ခုရှိပါတယ် column 1ခု2ခု3ခုဖြစ်ပါတယ်
အဲ့တော့ဒီမှာကျွန်တော်ကဒီပြီးတော့ row 3ခုထည့်လိုက်ပါမယ်အဲ့တော့ဒီ tier ကို3ကထည့်ချင်ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ star sign ထည့်လို့ရပါတယ်ပြီးလို့ရှိရင်3ဆိုပြီးရေးလိုက်ပါ tier က3ခုဖြစ်သွားပါလိမ့်မယ် TD ကိုလည်းကျွန်တော်3ကစီထည့်ချင်လို့ရှိရင်ဘာလုပ်လို့ရလဲဆိုတော့ TD star 3ဆိုပြီးလုပ်လိုက်ပါ TD 3ကဖြစ်သွားပါလိမ့်မယ် TD 3က TD star 3ကဖြစ်ပါမယ် Okay ဒါဆိုကြည့်ကြည့်အောင်ဒီပထမဆုံး TD ကဘာဖြစ်လဲဆိုတော့ column 3နေရာသာယူထားပါတယ်1နေရာ2နေရာ3နေရာသာယူထားပါတယ်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာ code span 3ဆိုပြီးထည့်ပေးရပါမယ်အဲ့တော့ဒီကောင်က3နေရာသာယူထားလို့ကြောင့်မလို့ဒီကောင်လေးရရှိအောင်မလားဒီကောင်လေးကမရှိတော့ပါဘူး Okay so ဒုတိယ row ကြည့်ကြအောင်ဒုတိယ row မှာဘာဖြစ်လဲဆိုတော့ဒီကောင်ကဒီ second place က TD ကဘာဖြစ်လဲဆိုတော့နေရာ2နေရာသာယူထားတာတွေ့ရပါလိမ့်မယ်ဒီကောင်ရဲ့နေရာကိုယူထားတာတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီ second place မှာ row span ဆိုပြီးထည့်ပေးရပါမယ် row span က2ဖြစ်သွားပါမယ်ပြီးတော့သူ2ဆိုပြီးယူတဲ့အတွက်ကြောင့်မလို့ဒီကောင်ရဲ့အောက်မှာနေရာမရှိတော့ပါဘူးအဲ့တော့ဒီကောင်လေးကိုဖျက်ပေးရပါမယ်ကဲဒါဆိုရင်မှန်သွားပြီဖြစ်ပါတယ်ဒီကြားထဲမှာကြည့်ရလို့ရအောင်1 2 3ဆိုပြီးတော့ထည့်ပေးလိုက်ပါမယ်4 5ကဲတွားပြီးကြည့်ကြည့်အောင်ပြတ်ထားတဲ့အတိုင်းပဲဖြစ်သွားပါပြီအော်ဒီမှာကျွန်တော် value တွေတစ်ခုထည့်လိုက်ပါမယ်ဒါဆိုကြည့်ရတာပုံရှင်းသွားပါပြီ Okay ဒါဆိုလို့ရှိရင်ဒါက table ရဲ့ basic တွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်နောက်တစ်ခုပြချင်တာရှိပါတယ်နောက်တစ်ခုပြချင်တာဒါလေးပါပေါ့နော်အဲ့တော့ကျွန်တော်ဥပမာကျွန်တော်ဒီမှာ table လေးတစ်ခုဆွဲလိုက်ပါမယ်ဒီပုံစံမျိုးလွှတ်လိုက်ပါမယ်sorry နော်ဒီကောင်လေးကိုကျွန်တော်ဖျက်လိုက်ပါမယ် Okay ဒီမှာကျွန်တော်တို့ name ရှိမယ်ဒီမှာကျွန်တော်တို့ price ရှိမယ်ပြထားလိုက်ပါ name က A နောက်တစ်ခုက B price က30ဒီကောင်က20ဒီမှာကျွန်တော်တို့ total ကိုတွက်ပါမယ်ဒီကောင်က30ဖြစ်သွားပါမယ်အဲ့ဒီကောင်က normal data ဖြစ်ပါတယ်ဒီကောင်ကျတော့ heading ပေါ့နော်ဘာလို့ဆိုတော့ဒီကောင် row ဒီ row heading ဖြစ်နေတော့ကြောင့်ဒီကောင်ကျွန်တော်ဘာလုပ်မလဲဆိုတော့ဘိုးလုပ်လိုက်ပါမယ်အောက်ကကောင်လည်းဘာဖြစ်လဲဆိုတော့ဒီကောင်နဲ့တူလားဒီကောင်နဲ့မသက်ဆိုင်ပါဘူးဒီကောင် total ဆိုပြီးသက်ပြပေးတာပါအရေးကြီးတဲ့ data ဖြစ်တော့ကြောင့်ကျွန်တော်ဘိုးလုပ်လိုက်ပါမယ် Okay ဒါဆိုလို့ဒီကောင်ကိုဒီ table ကျွန်တော်3ပိုင်းလို့ရပါတယ်ဒီအပေါ်ပိုင်းကကျွန်တော်တို့က table head ဖြစ်ပါတယ် t head ဖြစ်ပါတယ်အလယ်ကောင်ကျတော့ t body ဖြစ်ပါတယ်အောက်ကကောင်ကျတော့ t foot ဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောရလေးရဲ့အဓိပ္ပာယ်ကိုကျွန်တော်ကြည့်ကြည့်အောင်ဒီ table ဒီထဲမှာထားလိုက်မယ်ကျွန်တော်အောက်မှာပဲနောက်တစ်ခုထပ်ဆွဲကြအောင် Okay ဒီ table လေးကိုဆွဲဖို့အတွက်ကျွန်တော်ဘာလုပ်မလဲဆိုတော့ table နောက်တစ်ခုထပ်ထည့်လိုက်ပါမယ် Okay အဲ့တော့ဒီမှာ section 3ခုရှိပါတယ် t head t body t foot ပေါ့နော်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ t head ထည့်လိုက်ပါမယ်ပြီးရင် t body ထည့်လိုက်ပါမယ်ပြီးအောက်ဆုံးမှာ t foot ဆိုပြီးတော့ထည့်လိုက်ပါမယ် Okay so အဲ့တော့ဒီမှာပထမဆုံး t head မှာကျွန်တော်တို့ဘာရှိရဲဆိုတော့ name ရဲ့ price ရှိပါတယ်အော် t ရှင်းမှာကျွန်တော်ရေသုံး border လေးထည့်လိုက်ပါမယ်ဝင်ပါနော်အဲ့တော့ဒီမှာဘာခေါ်ပါလဲဆိုတော့ကျွန်တော်ကဒီပထမဆုံး row ကိုဘိုးဖြစ်ချင်တယ်အဲ့တော့ကျွန်တော်ဘာသုံးမလဲဆိုတော့ရိုးသုံးနေကြ tr သားကျွန်တော်ဘာသုံးမလဲဆို th ဆိုတာကိုသုံးပါမယ် th ရှင်းမှာကျွန်တော်ဘာရှိလဲ td နှစ်ခုရှိပါတယ်ပထမဆုံး td က name ဖြစ်ပါတယ်ဒုတိယတစ်ခုက price ဖြစ်ပါတယ်ကဲ table ဘယ်လိုဖြစ်သွားပြီလဲချက်တော့ကြည့်ကြည့်အောင်အော်ကျွန်တော်မှားပြီးလုပ်မိထားပါတယ်တကယ်ဒီလိုဖြစ်ရမှာပါ Okay so ဒါဆိုရင်ဒီ table လေးကိုကျွန်တော်တို့စောင့်ကြည့်အောင်ကျွန်တော်တို့ table နောက်တစ်ခုပေါ်ဆောက်လိုက်ပါမယ်ပြီးလို့ချင်းကျွန်တော်တို့ t head ရှိပါမယ် t body ရှိပါမယ် t foot ရှိပါမယ် Okay ကျွန်တော်ပထမဆုံး t head မှာကျွန်တော်တို့ row တစ်ခုရှိပါတယ်အဲ့တော့ tr ဆိုပြီးတစ်ခုထည့်လိုက်ပါမယ်နောက်ပြီးကျွန်တော် td နှစ်ခုရှိပါတယ်ဒါပေမဲ့ဒီမှာဘာကွာဝိုင်းဆိုကျွန်တော်တို့က TD ဆိုပြီးမသုံးတော့ပါဘူးဘာလို့ဆိုတော့ကျွန်တော်တို့က heading လိုချင်တဲ့အတွက်ကြောင့်မဟုတ်ပါဘိုးဖြစ်ချင်တဲ့အတွက်ကြောင့်ပါအဲ့တော့ TD စကျွန်တော်ဘာသုံးမလဲဆိုတော့ TH ဆိုတာသုံးပါမယ်နောက်တစ်ခုက name ဖြစ်ပါမယ်နောက်တစ်ခုကကြတော့ price ဖြစ်ပါမယ် T body မှာကြတော့ကျွန်တော်တို့ row နှစ်ခုရှိပါတယ်
row တစ်ခုချင်းဒီမှာကျွန်တော်တို့TD နှစ်ခုစီပါပါတယ်ဒီလိုလေးထည့်ပြလိုက်အောင်ပါပဲပါပါတယ်နောက်ဆုံး TD က A ဖြစ်ပါတယ်နောက်ပြီးတော့10ဖြစ်ပါတယ်ဒီကောင်က B ဖြစ်ပါတယ်ဒီကောင်က20ဖြစ်ပါတယ်ကဲ T4 ကလည်းကျွန်တော်တို့ဘိုးဖြစ်ချင်ပါတယ်ဘိုးဖြစ်ချင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ TR အထက်မှာကျွန်တော်တို့ TH နှစ်ခုထည့်ပေးရပါမယ်ပထမဟာက total ဖြစ်ပါတယ်ဒီကို TH total ဖြစ်ပါတယ်ဒုတိယတစ်ခုကကြတော့ကျွန်တော်30ဖြစ်ပါတယ်ကဲစဉ်းမှတ်လိုက်ပါပြီဒါဆိုကျွန်တော်တို့သွားကြည့်စီအောင်ကဲဒီလိုပုံစံမျိုးဖြစ်သွားပါပြီကျွန်တော် border မထည့်ရသေးလို့ပါကျွန်တော် border တော့ထည့်လိုက်ပါမယ်ကဲဒီလိုပုံစံဖြစ်သွားပါပြီဘာကောက်ချသွားလဲဆိုတော့ကျွန်တော် TH ဆိုပြီးထည့်ထားတဲ့ဟာတွေကဘိုးဖြစ်နေပါတယ်ကဲဒါဆိုလို့ရှိရင်ဒီ T head တွေ T body တွေ T foot တွေကနည်းနည်းလေးရှုပ်ပါတယ်နောက်ပြီးတော့အရန်လေးရေးရအများပါတယ်အဲ့တော့ဒီကောင်ကလည်းရှင်းမပြသွားတဲ့ div id class တွေလို့ပါပဲဘာဖြစ်လဲဆိုတော့ဒီကောင် PO ပဲသိရမှာပါတကယ်စောင့်ပွဲမှာအဲ့လောက်ထိဝင်ပြီးကုတ်စရာကုတ်တွေရေးစရာမလိုပါဘူး PO လေးသိထားလို့ရှိရင်ရပြီဖြစ်ပါတယ်အဓိကပြတော့ဒီမှာဗာသိရမယ်ဆို code span တွေ row span တွေကိုသိထားဖို့လိုပါတယ်ကဲဒါဆိုလို့ရှိရင်တော့ဒါက table တွေကတင်တာပြီးဆုံးသွားပြီဖြစ်ပါတယ်ကျွန်တော် bonus နေနောက်တစ်ခုပြပေးပါမယ်အဲ့ဒါကဘာလဲဆိုတော့ဒီ index မှာပေါ့နော်ဒီ index ကနေပြီးတော့ကျွန်တော်အခုမှဒီမှာဘာလို့လဲဆိုတော့ကျွန်တော်ကနေပြီးတော့ external website ကိုကျွန်တော်သွားလိုက်တာပါဒီ external website မို့ပဲကျွန်တော်က link ကိုနှိပ်လိုက်လို့ရှိရင်ဒီကျွန်တော်တို့လုပ်ထားတဲ့ဒီ web page HTML file တစ်ခုနဲ့တစ်ခုကြားသွားအောင်လုပ်လို့ရပါတယ်အဲ့လိုဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့ ATAG နောက်တစ်ခုထည့်ရပါမယ်ဒီ HTML ရဲ့မှာကျွန်တော်တို့ဒီသွားခြင်းနဲ့ file name ကိုထည့်ပေးရပါမယ် table.html ပေါ့နော်ပြီးကျွန်တော်ကနေပြီးတော့ဒီမှာ table ဆိုပြီးရေးလိုက်ပါမယ်ကဲဒါဆိုရင်ဘာဖြစ်သွားမလဲဆိုတော့ကျွန်တော်ကဒီ ICT ကိုသွားလိုက်ပါလို့ချင်ဒီမှာဒီ table ဆိုတဲ့ link လေးကိုနှိပ်လိုက်ပါဘာဖြစ်သွားမလဲဆိုတော့ဆက်သွား table file ကိုရွှေ့သွားမှာဖြစ်ပါတယ် okay ဒါဆိုလို့ချင်တော့ဒါက HTML သင်ခန်းစာရဲ့အဆုံးအဖြစ်ပါတယ်နောက်ဗီဒီယိုတစ်တွေမှာ CSS အကြောင်းကိုပြောပြမှာဖြစ်ပါတယ်ကြည့်ရှုရတဲ့အတွက်ကြောင့်ကျေးဇူးပါICT နဲ့ပတ်သက်ပြီးတော့အားလုံးပဲ good luck လို့ဆုတောင်းပေးလိုက်ပါတယ်